မင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါဇာနာမည်ပြောပါအောင်ကျွန်းနာမည်ကစောထက်နိုင်စုဗျစောထက်နိုင်စုတာသက်က18ဗျရီးစားကရီးစားထားဘူးရဲ့ဗျအများထားဘူးရဲ့ဗျအများတရားလောက်ထားဘူးလေတရားလောက်ထားဘူးလေတိကျမှတ်မိလားတိကျဆိုအခုလက်ဆို16ရောက်15ရောက်ရှိမင်းတက်တော့တာသွားပြီတာသွားပြီကျွန်တော်တော့ကဲဒါဆိုအခုဘာသင်းလေးနဲ့မမတို့ကိုနာအရှင်ပြိုင်မလဲဘယ်လိုသချင်းပုံစံမျိုးလေးနဲ့ဆိုပြမလဲအဲပြီးခဲ့တဲ့ဒီ level ဘာမှဆိုတော့အဲမဆုံးတော့လမ်းသချင်းလေးကြောင့်ဆိုချင်ပါလေ ready ဆိုရင်နားထောင်အောင်နော်ဟုတ်ကဲ့ဗျနောက်ဆုံးနှုတ်ဆက်ကနင်ထားခဲ့တဲ့လွှဲချမ်းခင်မာတော့မေ့ပြလိုက်စမ်းငါတို့နှစ်ယောက်ရဲ့ချစ်ဦးစိတ်ပြေသွားချေငါမတည်ခဲ့လိုက်ဘူးမေ့ရဲ့ချစ်ဆိုတဲ့အတိတ်ပဲများလေဟုတ်ကိုနောက်ဆုံးအဖြစ်မေ့အပြုံများငါမြင်နေပါရစေအခုဝေးခဲ့ကြပြီတော့နောက်ထပ်တွေ့ရဖို့မရည်ရပြီမို့မဆုံးတော့လားအမင်းပဲရွေးချယ်သွားပြီကြားနေသူကယူမီအလေချီယောမဆုံးခြင်းဘူးအလန်းနေမင်းဘဝအတွက်ချမ်းကြီးမဆုံးတော့လားမဆုံးတော့လားဝါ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 ဆုံးတဲ့ကရမ်းလာတယ်နော်ကိုကတော့စောထက်နိုင်စုညီလေး session နဲ့16ရောက်ထားရတဲ့ညီလေးအကိုရဲ့ comment baby ကောင်းတယ် good တခါတည်းပြောလိုက်ချင်ပါတယ် yes ပါဟာ thank you စဉ်းစားလိုက်တာပါနော်ဒါလေးပေါ့။အာ။ကျေးဇူးတင်ပါတယ်။ကျေးဇူးပါတယ်ခင်ဗျာ။ကျေးဇူးပါတယ်။ကျေးဇူးပါတယ်။နောက်တစ်ခါဒီတဲ့ဖို့ကောင်းအောင်တွေ့ဆင်ပါတယ်နော်။โอเค။မိုက်တော့။ဟေးညီလေး။တူတမ်မိုးကိုသူတော့မျိုးမျိုးပြသွားတာ။မှန်တယ်။တိုင်မိုးကမညီသူလိုညီသူလိုနဲ့တကယ်တော့တူညီတယ်။ဒါပေမဲ့သူ့ပညာကိုသူမျိုးစုံ off ပြီးတော့ပြသွားတာ။ဟုတ်ကဲ့။လက်ခံလို့ရပါတယ်နော်။ Good choice good choice. Yay! Yay! Okay, good.